မင်္ဂလာပါဗျာကျွန်တော်တို့ဟိုအိမ်ငားနဲ့တို့ကျွန်တော်တို့ဆိုင်ကန်းငားနဲ့တို့ကျွန်တော်တို့အဲ့လိုဟိုကိုပိုင်ဝိုင်းပိုင်မဖြစ်သေးခင်မှာအငားဖွင့်အငားနဲ့ဟိုလုပ်ငန်းလုပ်ရတဲ့သူတွေအတွက်ကျွန်တော်အကြံကောင်းလေးတစ်ခုပေးပါရစေ။ဘာလို့လဲဆိုတော့ကျွန်တော်တို့ဆက်မှုရဲ့တောင်ဘက်မှာရှိတယ်ဟိုချီမြင်ဆက်ယုံနေရှိတယ်။အဲ့မှာကျွန်တော်တို့အတူယူစရာကောင်းတာကသူတို့ကမြန်မာပြည်ကိုလာပြီးတော့တရုတ်လူမျိုးတွေကသူကဟာအငှားနဲ့ဖွင့်တဲ့ခါမှာသူတို့ကအငှားကကိုသူတို့ကတန်ရတန်ကြီးတောင်းတဲ့တိုင်ပေးလိုက်တယ်ဟုတ်ပြီပေးလိုက်တယ်ပေးပြီးတော့သူကဘလို့လုတ်သွားတယ်လဲဆိုတော့ကျွန်တော်တို့သူကဥပမာသူတို့ချီမြင်ဆက်လဲတော့မယ်ဆိုရင်လူ200စာလောက်ကိုသူတို့ကဟာဆက်ဝယ်လိုက်တယ်ပေါ့နော်အဲ့မှာလူ200စာအလုတ်လဲပတ်ဖို့အတွက်ဆက်ကသူတို့ကလူ80စာလောက်ပဲသူတို့ကဒီချီမြင်ဆက်တွေကိုရင်းလိုက်တာရင်းပြီးတော့သူကဘာလုပ်လဲဆိုတော့သူကတရက်ကို24နာရီရှိတာမှာသူက3ဆိုင်းထုတ်ပလိုက်တာ3ဆိုင်းထုတ်ပလိုက်ပြီးတော့သူကဘာဖြစ်လဲဆိုတော့မနက်6နာရီရနေကျွန်တော်တို့ခွန်8 9 10 17 12တနာရီ2နာရီကြည့်တဆိုင်းပြီးသွားပြီသူကအဲ့တဆိုင်းအဲ့ရောက်80ကျော်နားလိုက်တော့ပြီးသွားပြီ80ကျော်ပြီးရနေ2နာရီထိုးတာနဲ့စဝင်နေသူရှိတယ်အဲ့တဆိုင်းထွက်တာနောက်တဆိုင်းတန်းဝင်ရတာဘာလဲဆိုတော့အဲ့2နာရီရနေ3နာရီ4နာရီ5နာရီ6နာရီ8နာရီ7နာရီ9နာရီ10နာရီည10နာရီမှာတဆိုင်းထွက်လိုက်တော့နောက်ထပ်တဆိုင်ထပ်ဝင်တာ10နာရီရနေစဝင်တာ17 12 1နာရီ2နာရီ3နာရီ4နာရီ5နာရီ6နာရီ6နာရီကျတော့နောက်တစ်ရက်ဖြစ်တာ24နာရီကို3ဆိုင်း तू อ่ะဘလို့လုတ်တလဲဆိုတော့ငှားကဟို24နာရီလုံးလုံး तू อ่ะငွေရှာသွားတာ24နာရီလုံးလုံးငွေရှာတဲ့ပြီးတော့ဆက်ကို तू อ่ะလူ80သားပဲရှင်းတာလူ200ကျော်210လောက်လုံးလုံးရမယ်ထားအောင်80သားပဲရှင်းတယ်80သားပဲရှင်းပြီးတော့ तू อ่ะအချိန်ကို24နာရီလုံးလုတ်ပြီးတော့လူကို200ကျော်အလုတ်ပေးထားနိုင်ပေမဲ့ तू က80ကျော်နဲ့ပဲလဲတာအယံကို master brain နေပြအဲ့ကျတော့ तू ကဒီလူ200ကြီးရင်းပြီးတော့ဆက်200လည်းမရင်းရအောင်အဲ့တော့လူတယောက်လုံးနိုင်အားနဲ့ပါဝါအပြည့်ဆုံးအချိန်တွေအထိပဲယူတယ် तू ကအချိန်ကို7နာရီပဲယူတယ်အဲ့7နာရီတော့မှဒါထမင်းစားချင်နားချင်ရှိသေးတယ်နော်အဲ့ချိန်ကို तू ကအပီလုံးနိုင်အားတွေကိုအစီနှစ်ကိုအတိအကျယူပြီးတော့နောက်တစ်ဆိုင်ထုတ်နောက်တစ်ဆိုင်ထုတ်နောက်တစ်ဆိုင်ထုတ်ဆက်ကတော့တောင်းချောင်း run အဲ့လိုသွားလိုက်တဲ့ခါမှာ24နာရီလုံးလုံးလှုပ်လှုပ်သွားတယ်ဗျာအဲ့ကြောင့်သူဘာနှစ်လဲဘာလဲဆိုတော့ကျွန်တော်တို့တွေတစ်နှစ်လှုပ်လို့ရင်သူက3နှစ်စာငွေယူသွားတယ်ဗျာတစ်နှစ်စာပဲငှားကပေးပြီး3နှစ်စာစီးပွားရေးရှာသွားတယ်ဗျာဘာလို့ဒါကောင်းတယ်လဲဆိုတော့ကျွန်တော်တို့ကဒီလိုသူတို့ဘာလို့တိုးတက်သွားတာလဲကြည့်ပြီးကျွန်တော်တို့သူတို့ထက်တောင်းကြိုးစားရမယ်လေမောင်းရမှာမဟုတ်ဘူးအတူယူရမှာအတူယူပြီးကျွန်တော်တို့တွေမှာဘာအားနဲ့နေလဲကျွန်တော်တို့ဘလို့ပုံစံမျိုးနဲ့သူများတဲ့တာအောင်လောက်ရမလဲဒါကိုအရေးကြီးတာဒါအနိုင်ရမှာကျွန်တော်ကအဲ့မှာတတိဝင်တာဟာသူတို့အုံနောက်ကတော်တော်ကိုကြောက်စရာကောင်းပါလားစီးပွားရေးအမြင်ကတို့ဗမာလူမျိုးစီကမြေကွက်လေးငှားလိုက်တယ်ဆိုရင်တော့မှအေး तू ဟာတနစ်စာပဲပေးရတာဒါပေမဲ့အဲ့တနစ်လုံးမှာ तू ဟာ၃နှစ်စာငွေရှာသွားတယ်ဗျာဆက်ကလည်း तू က80ကျော်စာပဲရင်းပြီးတော့ तू ဟာနဲ့လူ200ကျော်စာဟု तू ကတော့ချောင်းလဲပတ်ပြီးလောက်သွားတာဆိုတော့ဟာတော်တော်ဟာအရေးကြီးတဲ့တော့ချက်တွေပဲကျွန်တော်တို့တွေအဲ့လိုမျိုးလုပ်ငန်းလုပ်တဲ့ခါမှာဟာပေါ့နော်ဂျင်းနဲ့ကြက်ထဲရောက်ပြီးဆိုရင်လည်းဒီဟာလေးတွေအုံတော့လေးတွေထုတ်တုံတက်ဖို့အဲစီလိုပေါက်ရှာပြီးတော့ဟာစီးပွားရေးဆိုတာရှာဖွေတတ်ရတာဆိုတော့ကျွန်တော်တို့တွေအသိဉာဏ်ကျော်ဝါဖို့အတွက်စာပေတွေဘဟုတုတ္တရတွေရှိအောင်လုပ်ရမယ်ပြီးတော့စီးပွားရေးပညာရှင်တွေရဲ့သွားတာလာတာတွေသိရမယ်သူတို့လုံပုံကင်ပုံတွေလေ့လာရမယ်အောင်မြင်ကျော်ကြားသူတိုင်းကိုမနာမလိုပဲနဲ့သူတို့ဘလို့အောင်မြင်တာလဲဆိုတော့တော့ချက်ကိုတာလိုက်ရှာသူတို့စီကနီးနာပေါင်းလို့ရရင်သူတို့ပေါင်းလို့မရရင်တော့သူတို့ပုံစံကိုလေ့လာအဲ့ဒီဟာကိုပဲကျွန်တော်တို့ယူရမှာအဲ့ဒါဆိုရင်ကျွန်တော်တို့လူမျိုးတွေအားလုံးမနိုင်ပါဘူးပေါ့เนาะကျွန်တော်တို့မှရှိပြီးသားညံရည်နဲ့သူများစီကရှိပြီးသားညံရည်ကိုပေါင်လိုက်တော့ပင်ကော90ရာခိုင်နှုန်းဆိုသူများစီက90ရာကျွန်တော်တို့က100ဖြစ်သွားမှာပေါ့ပူတော်ရအောင်မယ်အဲအကြောင်းမလို့ကျွန်တော်တို့တွေအမ်ကိုကအိမ်ငှားနဲ့နေရသည့်ရှိတော့ကျွန်တော်ဆိုင်ကျွန်တော်လွတ်ယုံဘွားငှားတာတစ်လောက်2000ခွဲကျွန်တော်လွတ်ယုံနေရကိုကျွန်တော်ဆရာကြီးဦးအိုက်ဆန်စီကငှားဖွင့်ရတာဆရာကြီးကသဘောကောင်းတော့လာတာမတက်ပါဘူးကျွန်တော်ကဆရာကြီးရဲ့ကျွန်တော်မတက်ပါနဲ့ဗျာကျွန်တော်လာတာလေးမနိုင်ပါဘူးဆိုတော့2000ခွဲနဲ့အေးဆိုပြီးတော့အဲ့2000ခွဲလို့ကျွန်တော်နေဦးညာကိုဆင်းလာတာကျွန်တော်တပည့်လေးတွေလည်းငငယ်ရွယ်နဲ့စိုင်းထောင်းနိုင်နေဆိုတာနေဦးညာကိုကျွန်တော်တို့ဆင်းလိုက်လို့ပြောချင်တာကတော့ကျွန်တော်တို့တွေဟိုညစနစ်တီဆင်းနေဆိုရင်ကိုပဲကျွန်တော်တို့တွေကတစ်ရက်ကို2ရက်စာရပြီအဲ့တော့တစ်နှစ်ကို2နှစ်စာရပြီအဲ့တော့အဲ့လိုမျိုးကျွန်တော်တို့ဟိုကြီးပွားတိုးတက်ခြင်းကြောင့်တရားလေးတွေကိုလေ့လာပြီးတော့ဒါကို
နိုင်ငံကုလူမျိုးဒါအဖက်ဖက်ကနေပြီးတော့ဒါတပတ္တနာထောက်ပံ့တာပဲလေကိုတက်နိုင်တဲ့ဘက်ကထောက်ပံ့တာဒီလိုမျိုးလေးတွေတိုးတက်ရတိုးတက်ကြောင်းလေးတွေရှာဖွေပြီးတော့ဒါလောက်ကန်ကြရင်တော့ပို့ပြီးတော့အဆင်ပြေတယ်အောင်မြင်နိုင်တယ်လို့ကျွန်တော်မြင်ပါတယ်အဲ့ဒါကြောင့်မလို့ဆိုင်ကငါဖွင့်တဲ့သူတို့မဟုတ်ဟိုမြေနေရငါပြီးတော့လုံယုံဖွင့်တဲ့သူတွေအဲကျွန်တော်တို့သူတို့တွေငွေကိုငါဖွင့်တဲ့အချိန်တွင်းမှာကိုယ်ပိုင်ဖြစ်ဖို့အတွက်ဘယ်လောက်ထိစူးစမ်းသွားတယ်လဲဘယ်လိုမျိုးရအောင်ယူသွားတတ်တယ်လဲကျွန်တော်တို့အလားလေးကိုနီးနာပြီးတော့အဲဒါနီးယူတတ်ပါစေလို့ကျွန်တော်ကြံကောင်းညံကောင်းပေးတာပါဆရာကြီးလောက်တာမဟုတ်ပါဘူးခင်ဗျာကျွန်တော်အားလုံးအတွက်ကျွန်တော်စေတနာနဲ့ဒါဒီစင်ကပြောခြင်းဖြစ်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေနှလုံးစေဝါအေးချမ်းပါစေ